လူကာဆဒူယိုင်ဆဘူလထောင်ဆလလစီလလောစမအတလအဆတ်တလကွီဂင်းနစ်ရီအနိုင်ထိန်နောဘာကမလဂိုင်ခုနာယွာအလူအချတာအဝေဒီဘာထိတ်အဝေဒါလောမွဲ့တဘာကလီနီဖလုံဆုထန်တလကွီအနိုင်ထိတ်တာပမရာလဖနောစိုင်ထန်ခွေရွက်ဝေလအဖောတာသူဝခွေအရှလောအဝေဒာလေးနှုတ်ဝေလကလီလဖလုံလအမွဲ့စဆိုင်မစတာအန်ကင်းဝေဘူတို့အမွန်စိခခွေလက်ခေါန်နန်စေစနန်ဝေလကလီဘနောတောင်ထိုင်းတန်ထိုင်းပါကမလနောထောင်းအလောင်းလန်းလလန်းစကောင်တာစိစဆိုင်မတုတ်စကလီလတီယိုယိုတာဘူတို့နဲ့ဒီမွနေပါရနောခွေလန်းနဲ့ဒီအရှပေါ်စဆိုင်မကလိုင်းစစတာစီဝေကဆာဥပမာယုတ်တန်နာခလောင်တာပနင့်စနမ်းမေမွက်လနံဘူလဲနလူအကြောင်းတာဘမုတ်ခွေလန်ရှလောမာဝေဘူးနောတာနိယာကမလဖဒုနောအရှရတန်ဝေတာဘူးတို့အထီတို့အောင်လခလီဟုကအဖောနောမုဂိုင်မဆဝေတာဝါဆူအစုလောအဝေဒီဂိုင်ဝေတာမာခွေကလီနီဖလုံထောင်းအလံဘတန်ဝေတာလောဆဆိုင်မပီတဒါဘဝီနောထရီလန်တလေယေရှုအခန့်လုတ်ကိုထိုက်တာစေဝေကဆာဥစိုင်ထန်ခွေလေရအောင်စေအဂိုင်ဘူယောယမွဲ့ပစဒိုင်ဘာဖူလောအဂိုင်ဘူယောအဝေဒာဒေပအောင်လအတုကိုဟာနေနောထောမီထောမလယာခမလလအမာနိဝေအကြောင်းနောစစေပီဒီအဖို့ခွာစည်ရမိတ်ဒေစယောဟန်လအမွဲ့ဆဆိုင်မအတုနောမာတာဘူးနောသူစီလောယေရှုစိတ်စဆိုင်မထောင်းတမိုင်ဆလီထောင်းယောစုရခိုတာနမုခွေရှနေပါပစာလောထောင်းအစုထံကလီလက်ခေါင်တာအဝေဒီဆိုင်တာအစထောင်းအလုတ်တာဖို့ထံအခိုင်လောဆယောမွက်ကဆခရစ်စတာထူအပရလော